နင်တို့ချစ်သူများနေမှာတယောက်တည်းလားငါ့ကိုကြည့်တာစုံတွဲတွေကိုဘလို့ပညာပေးရမလဲဆိုတာ အမလေးငါ့ကိုပေးတာလားကျေးဇူးပဲနော်မောင်လေးရေနှစ်ယောက်တည်းစားရင်မကုန်ပါစိုးလို့အဖွားကကူစားပေးတာငါပစ်ပေးလိုက်လို့နင်တို့ချစ်သွားကြတာကဲပွဲခါပေးကြအောင်ငါပါမှဒီပုံကလှမှာအေးကဲရိုက်ချိုတာတွေစားရင်သွားဖို့စားမယ်ခက်ခါလေးစားကြအဖွားကိုတွဲပါဦးမောင်လေးရဲ့လမ်းကချော်တယ်အကားလေနောက်ဆုံးမှမင်းသမီးကတေသွားတာအေးကြည့်မနေနဲ့တော့အတန်ကအေးဆက်ဆက်နဲ့အဖွားကပြမှပျော်စရာကောင်းမှာအေးတယောက်တည်းသမားတွေဟေးငါလိုပြောအောင်နေကြတတ